အခုဆက်လက်ပြီးတော့ရှင်ပြိုင်ဖို့အတွက်အဆမ်ရှင်တွန်တေးသာသနာလူငယ်များကိုဖိတ်ခေါ်ပါတယ်ခင်ဗျာယူတီလေးစားပါတော့တာဝန်ကအဖဖုံတော်ကြီးနဲ့အကင်းဖြင့်ထိုင်လူမင်းကြီးများ brother sister များတကယ်ချင်းဓမ္မမိတ်ဆွေများကို Merry Christmas ပါလို့နှုတ်ဆက်တာအပ်ပါတယ်ရှင်ကျမတို့ကတော့ Assumption Catholic Church တွန်တေးသာသနာမှာလူငယ်မောင်မယ်လေးများဖြစ်ကြပါတယ်ရှင်ကျမတို့အခုတီဆိုရှင်ပြိုင်မဲ့ချင်းလေးကတော့လာတင်ဘာသာစကားဖြင့်တီဆိုထားတဲ့ Gloria Initiative တွေကိုဖြစ်ပါတယ်ရှင်ချင်းလေးရဲ့အတိတ်ပဲကတော့မြင့်ဆုံးသောရ၌ဖျားခင်အားဘုံကုန်တော်ရှိစေတည်းတာယာတဖြင့်ကြွေးကြော်ထားခဲ့တာကိုခန်းစားသိဆိုမှာဖြစ်ပါတယ်ရှင်အားလုံးပဲနာတော်တတ်စီပေးကြပါဦးရှင်အားလုံးပဲ Happy Christmas ပါ
မြန်မြန်ဆိုင်ဆိုင်ဒီဆိုရှင်ပြိုင်သွားတဲ့ဆမ်မြင့်တာတာတွန်လေးကိုထူပဲကျေးဇူးတင်ရှိပါတယ်ဒိုင်လူတူဖြစ်တဲ့ဆရာဦးနေဝင်ထုံးမှသုံးသပ်ပေးဖို့တဲ့တောင်းခံရပါတယ် ကျေးဇူးအများကြီးတင်ပါတယ်အရန်ကိုညီညာတဲ့အတန်ကိုကျွန်တော်နားထောင်ရတာပေါ့နော်တကယ်ကိုကောင်းကင်ဘုံကတမန်တော်တွေရဲ့အတန်ကိုနားထောင်ရသလိုပဲညီညွတ်နေတဲ့အတန်ကိုကျွန်တော်တို့ကြားရပါတယ်3 parts ပဲဆိုတယ်ဆိုပေမဲ့အဲ့ဒီ3 parts ကိုတညီတညာတဲ့ blend ဖြစ်အောင်ဆိုပေးတာကျေးဇူးအများကြီးတင်ပါတယ်အဲ့ဒါပထမတစ်ခုချီးကျူးချင်ပါတယ်နောက်တစ်ခုကဒါကတော့အကြံပြုချက်ဖြစ်ပါတယ် solo ဆိုတဲ့ parts မှာဒီထက်ကျွန်တော်တို့ပိုကြားခြင်းပါတယ် solo parts မှာကျွန်တော်တို့အတန်ကြားရတာနည်းပါတယ်ဆိုတော့ဖြစ်နိုင်တယ်ဆိုလို့ရှိရင် solo ဆိုမဲ့လူကိုအရှိကိုထွက်လာခိုင်းတာမျိုးတစ်ခုခုလုပ်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့တခြင်းကပို့အဓိပ္ပာယ်ရှိသွားမယ်နော် choir ဆိုတဲ့ကြားထဲမှာ solo ကလည်းပါတာဟုတ်အဲ့ဒီ solo parts ကိုဒီထက်ပေါ်အောင်ဆိုပေးနိုင်မယ်ဆိုရင်တော့ပိုလာမှာဖြစ်ပါတယ်ဒါပေမဲ့ diction ကိုလည်းကျွန်တော်တို့ကောင်းကောင်းကြားရတယ်ကြားရတဲ့လောက်ကတော့တော်တော်လေးအဆင်ပြေပါတယ်ကျေးဇူးအများကြီးတင်ပါတယ် ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာ